အားလုံးပဲမင်္ဂလာပါဒီနေ့တင်ဆက်ပေးမယ့်ဆန်းလန်းကတော့ရှုံးနေနေတော့ကျောင်းသားနဲ့လက်ဝတ်စမ်းကြဲတော့လုံခြုံရေးဝန်ထမ်းအကြောင်းပဲဖြစ်ပါတယ်။တောင်ကိုရီးယားရဲ့အထက်တန်းစားတွေသာတက်ရောက်နိုင်တဲ့နာမည်ကြီးအထက်တန်းကျောင်းတစ်ခုမှာရဲအောင်ဆိုတဲ့ကျောင်းသားလေးဟာသူများနဲ့မတူတဲ့အပေခံဖြစ်နေပါတယ်။သူဟာရင်ကျောင်းမှာထူးချွန်ခဲ့ပေမဲ့ဒီကျောင်းရောက်တော့ permission တွေကြားမှာအောက်ဆုံးအဆင့်ကိုရောက်သွားပါတယ်။အထူးသဖြင့်တက္ကသိုလ်ဝင်ခွင့်အတွက်အရေးကြီးဆုံးဖြစ်တဲ့တင်ချပါတာရမှာသူဟာအတော်လေးရုန်းကန်နေရပါတယ်။ရဲအောင်ကဆင်းရဲတဲ့မိသားစုကဖြစ်လို့တခြားသစေးသားတွေလိုကျူးရှင်တွေအထူးတင်သားတွေမတက်နိုင်ပါဘူး။ဒါကိုတီးတဲ့တင်ချဆရာကသူ့ကိုကြောင်းပြောင်းဖို့တိုက်တွန်းနေပါတယ်။တငယ်များတော့ရဲအောင်ကအဆောင်အတငယ်ချင်းတွေအတွက်အရက်နဲ့မုတ်ခိုးဝယ်ပြီးငှက်ဆောင်ဝန်ထမ်းကြော်မိုးနဲ့တိုးပြီးမိသွားပါတယ်။ရဲအောင်ဟာသူ့တငယ်ချင်းတွေနာမည်ကိုထုံးမပြောဘဲတစ္ဆာရှိရှိတယောက်တည်းအပိခံယူလိုက်တာကြောင့်အဆောင်ကခေတ္တနှင်ထုတ်ခံလိုက်ရပါတယ်။အဆောင်ကြီးကြော်မိုးဟာမြောက်ကိုရီးယားကနေပဲပြောင်းခိုလုံလာသူဖြစ်ပြီးကျောင်းသားတွေကသူ့ကိုကွန်မြူနစ်အရာရှိလို့ခေါ်ကြပါတယ်။သူဟာအားလာချင်းတွေမှာစူဒီကူပဟေလီတွေဖြစ်ရှင်စတော်ဘယ်ရီနို့တော့ကအထီးကျန်စွာနေထိုင်သူရဲအောင်ဟာအဆောင်ကနေထုတ်ခံလိုက်ရလို့မိုးရွာထဲမှာခိုးရမဲ့ဖြစ်နေစဉ်ကျော်မိုးကသူ့ကိုတက်ခွဲခန်းဟောင်းထဲမှာခဏပေးနာပါတယ်အဲ့ဒီမှာကျော်မိုးကရဲအောင်မတွဲနိုင်ပဲထားခဲ့တဲ့ခက်ခဲတဲ့တင်ရှာပု္ပ္ပာတွေကိုအလွယ်တကူတွဲပေးလိုက်ပါတယ်ဒါကိုတီးသွားတဲ့ရဲအောင်ကကျော်မိုးကိုသူ့အတင်ရှာတင်ပေးဖို့အတနာခံပါတယ်အစပိုင်းမှာငင်းဆန်ခဲ့ပြီးမဲ့နောက်ဆုံးမှာတော့ကျော်မိုးကစတော်ဘယ်ရီနို့နဲ့အလဲလဲလုပ်ပြီးတင်ပေးဖို့သဘောတူလိုက်ပါတယ်ပြီးတော့ကျော်မိုးကစီကန်း၃ချက်ထုတ်ထားပါတယ်ဒီအကြောင်းဘယ်သူ့ကိုမှမသိစေရဘူးတင်ချာကလွှဲလို့တခြားကိုရေးကိုတာမမြင်ရဘူးအမတ်တွေဆံမီပွဲတွေအကြောင်းမပြောရဘူးကျော်မိုးကရဲအောင်ကိုအဖေမှန်ရဖို့တဲ့ပု္ပ္ပာကိုနားလဲဖို့တွဲချက်ပုံအစင်းစင်းကပိုရေးကြီးကြောင်းတင်ပြပေးတယ်သူတို့နှစ်ဦးကတင်ချာကတစိတရောက်စီနေဖြစ်လာကြတယ်ကျောင်းမှာပတ်စံချမ်းသာတဲ့ကျောင်းသူအေးကလည်းဒီလိုချက်ကိုတီးသွားပြီးသူတို့နဲ့ပူးပေါင်းလာပါတယ်ကျော်မိုးကတင်ချကင်းကနန်းတွေကိုဂီတနှုတ်တွေအဖြစ်ပြောင်းလဲပြီးတချင်းကိုတိခါပြကဆလန်းရဲ့အလားပါဆုံးဟန်တာတစ်ခုပေါ့ဒါပေမဲ့ပြဿနာကဆလာပါတယ်ကျောင်းရဲ့တင်ချပြန်ပွဲမင်းခုတွေဟာအင်တာနက်ပေါ်ပေါက်ကြားသွားပါတယ်တင်ချစရာကသူ့ရဲ့ကုန်တိခါကိုကာကွယ်ဖို့အတွက်ရဲအောင်ကိုပြပုံချလိုက်ပါတယ်ရဲအောင်ကွန်ပျူတာခန်းထဲမှာစာရွက်တွေတောက်ထုတ်တဲ့ဗီဒီယိုဖိုင်ကိုပြပြီးတာဟာမင်းခုခိုးတာဖြစ်တယ်လို့ဆိုးဆွဲကကျောင်းပြောင်းခိုင်းပါတယ်တကယ်တော့ရဲအောင်ဟာကျော်မိုးအတွက်တင်ချစာရန်တွေတောက်ထုတ်ပေးတာဖြစ်ပါတယ်တစ်ဖက်မှာလည်းကျော်မိုးကကဘာကျော်တင်ချပို့စာကြီးဖြစ်တဲ့ Riemann hypothesis ကိုဖြစ်ရှင်းနိုင်ခဲ့တဲ့မြောက်ကိုရီးယားက permission တင်ချပညာရှင်ကြီးဖြစ်နေမှလူသိရှင်ကြားဖြစ်လာပါတယ်ဒါပေမဲ့ကျော်မိုးကတော့သူ့ရဲ့တင်ချပညာကျောင်းမြောက်ကိုရီးယားမှာသူ့သားတည်ဆုံးခဲ့ရတာမို့ဒီကွန်ပို့တွေကိုဆက်ဆုပ်နေပါတယ်ရဲအောင်ကကျော်မိုးကိုကာကွယ်ဖို့အတွက်သူခိုးမဟုတ်ကျောင်းမချေပါပဲကျောင်းပြောင်းဆော်ရဲမှာလက်မထိုးလိုက်ပါတယ်ဒါကိုတီးတော့တဲ့ကျော်မိုးကကျောင်းရဲ့အစုပေးပွဲအခမ်းအနားကိုရုတ်တရက်ရောက်လာပါတယ်သူဟာသူလဲဆိုတာတိတ်တိတ်ပြပြီးရဲအောင်ကိုသူ့ကိုယ်တိုင်တင်ချတင်ပေးခဲ့တာဖြစ်ကျောင်းမျိုးခုပြောကြားမှုဟာရဲအောင်နဲ့မဆိုင်ပဲတင်ချဆရာကိုယ်တိုင်ကျူရှင်တင်ကျောင်းသားတွေခိုးထိုးပေးခဲ့တာဖြစ်ကျောင်းအမှန်တရားကိုဖွင့်ချလိုက်ပါတယ်ကျော်မိုးကတင်ချဆိုတာလက်နက်လုပ်ဖို့ဒါမှမဟုတ်ကုန်ပကဒနာအတွက်မဟုတ်ပဲအမှန်တရားကိုရှာဖွေဖို့ပဲဖြစ်တဲ့လို့မင်းခုပြောခဲ့ပါတယ်အဲ့ဒီတော့ကျော်မိုးကရဲအောင်ကိုသူ့အမျက်နှာဆုံးကပါကျော်ကလောင်တန်ကိုလက်ဆောင်ပေးပြီးပြော့ကွယ်သွားပါတယ်။၃နှစ်အကြာမှာတော့ရဲအောင်ဟာဂျာမနီနိုင်ငံကနာမည်ကြီးတင်ချသူတေသနဌာနတစ်ခုကိုရောက်ရှိသွားပါတယ်။အဲဒီမှာသူတေသနလုပ်နေတဲ့ကျော်မိုးနဲ့ပြန်လည်ဆုံတွေ့ကြပြီးစတော်ဘယ်ရီနိုးလေးတော့ကပျော်ရွှင်စွာနဲ့ဆက်သိမ်းသွားပါတယ်။